ဘာ JavaScript တင်ကားသားပါကျွန်တော်ကကျွန်တော်ကတော့စံတေပါကျွန်တော်ဒီခါတင်ကြပေးမှာကကျွန်တော်အရှိမတင်ကြခဲ့တဲ့ဒီ while loop တွေအသုံးပြုပြီးမှာကျွန်တော်ရဲ့ဒီကဏ္ဍတန်ဖိုးခန့်မှန်းတဲ့ gain လေးကိုပြုပြင်ကြည့်အောင်အဲ့တော့ပထမဆုံးနဲ့ပြုပြင်မှာကျတော့ကျွန်တော်တို့ဒီ variable ပေါ့နော်လောလောဆယ်ကျွန်တော်တို့ဒီ pro နဲ့ရတဲ့ method pro နဲ့ရတဲ့ဒီတန်ဖိုးတွေအားလုံးကဘာလဲဆိုရင် string တန်ဖိုးတွေပဲဖြစ်ပါအဲ့တော့ဒီကောင်လေးကိုခန့်အဲ့တော့ကျွန်တော်ပြပေးမယ်ဒီမှာအပေါင်းတစ်ချက်နေလိုက်မယ်ပြီးဒီကောက် right click inspect element နေလိုက်မယ် inspect element နေပြီးတော့ကျွန်တော် console ကိုထောက် console ကိုထောက်ပြီးတော့ကျွန်တော်ကအဲ့မှာ zone ချဲလိုက်မယ်နော်အဲ့ zone ကချဲလို့မရအောင်ဆိုအဲ့မှာကျွန်တော်က variable တစ်လုံးစောက်လိုက်မယ် variable အမှာ con လို့ပြလိုက်အဲ့ဒီထဲမှာကျွန်တော်က prompt method သုံးမယ် prompt prompt ပေါ့နော် prompt method သုံးယူအဲ့ end ကunder number anb က number ဆိုရင်မှအနာခေါက်လိုက်အဲ့ဒါဒီမှာအန်တာနံပါတ်ဆိုရင် box လေးတက်တယ်အဲ့မှာကျွန်တော်က23ထည့်လိုက်တယ်ဒါပေမဲ့ okay နဲ့လိုက်တယ်အဲ့မှာကျွန်တော်တို့ဒီအဲ့ရဲ့ con ဆိုတဲ့ဥစ္စာလေးစစ်ဆေးကြ PYB type PYB type of type of con လို့စစ်ဆေးလိုက်တဲ့အခါမှာသူကဒီ string တန်ဖိုးကြီးဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ပြောချင်တာကဒီရလာတဲ့ဒီ23ကဒီ prompt method နဲ့သုံးမယ်ဆိုရင်သူက string တန်ဖိုးပဲဖြစ်နေမှာဖြစ်ပါတယ်အဲ့ string တန်ဖိုးကိုကျွန်တော်တို့ကအဲဒီကိန်းပြစ်တန်ဖိုးပြောင်းဖို့လိုရတယ်အဲ့ခါကျရင်ကျွန်တော်တို့က num ဒီ ia number ဆိုတဲ့ function ကိုတုံးရတယ်အဲ့မှာ c1 con ကိုထည့်လိုက် num number number ဘယ်နော်အဲ့ဆို con ကိုတုံးလိုက်အဲ့ဆို23ဖြစ်သွားအဲ့မှာ typb type of con ကိုပြန်ပြီးတစ်ချက်ကြည့်အဲ့ဘယ်လို့ဆိုဒီမှာတော့ string ဖြစ်နေမှာဒါပေမဲ့ဒီနေရာမှာ integer ပြောင်းတော့တော့တွေ့ရဟုတ်ပါနော်အဲ့ဒါကိုအသုံးပြုမှာကျွန်တော်ရဲ့ program ကိုပြန်ပြင်မယ်ပြင်မယ်ဆိုအရင်ဆုံးvariable တလုံးထပ်ဆောက်မယ်အဲ့မှာ GUES လို့တုံးမယ်တုံးပြီးတော့အဲ့ထဲမှာ NUMB ရ number နဲ့ကျွန်တော်ကဘာလို့ထည့်မလဲဆိုတော့ user input ကိုထည့်လိုက်ဟုတ်လား user input ကိုထည့်လိုက်မယ် user input ကိုထည့်လိုက်တာဖြစ်တဲ့အတွက်ကျွန်တော်ဒီ user input နေရာမှာကျွန်တော်ကပါတယ်တုံးမယ် GUES gas တွေတုံးမယ်ဒီ user input ကိုလည်း GUES gas တွေတုံးမယ် control set GUES gas တွေတုံးမယ်နော်GU yes gas တော့ gas တုံးပြီးတော့ပြီဆိုရင်ကျွန်တော်တို့ကဒီမှာအဲ triple equal တုံးလိုက် controls နဲ့တင်မယ်ဒီကောက်ကို refresh လုပ်အဲ့ဒါကြာကျွန်တော်တို့ဒီမှာကဏ္ဍကို35ထည့်ကြည့်အောင်အဲ့ဆို correct အဖြေမှန်ပြီဟုတ်ပြီကျွန်တော်တို့ကဒီ program ကြီးကိုအဲလောလောဆယ်အဖြေမှန်လို့ဒါသွားပြီးတော့အကဲပြဒီကောက်ကို refresh လုပ်လာလွတ်လိုက်လို့ကဏ္ဍကမှားနေတယ်ဆိုရင်ကျွန်တော်တို့က okay နေလိုက်ရက်သွားရက်သွားဆိုတော့ဒီဟာကြီးကပြန်ပြီးဆော့ကျင်နေဆို refresh နှိပ်နေရအောင်အဲ့တော့အဲ့လို refresh နှိပ်ဆရာမလို့ပဲနေကျွန်တော်တို့ကဒီ program မှန်ရက်သွားမယ်မှန်မချင်းအဖြေပြန်တောင်းတဲ့ program ကိုပြန်ရေးမယ်အဲ့လိုရေးမယ်ဆိုတော့ကကျွန်တော်တို့ကဘာတုံးရမလဲဆိုတော့ while loop ကိုတုံးပြီးရေးမယ် okay နော် while loop ကိုတုံးပြီးရေးမယ်ဆိုတော့ကျွန်တော်ဒီဟာအားလုံးပြန်ဖြတ်လိုက်ဖြောက်လိုက် while loop ကိုအဲ while loop ကိုမတုံးခင်မှာကျွန်တော်ရဲ့ဒီ code နဲ့အကြောင်းဖြစ်တော့အကြောင်းနဲ့ဖြစ်အောင်ပေါင်းမယ်အဲ့တော့အဲ့ဒီ pro method လေးကို control h နဲ့နေရာယူလိုက်ယူလိုက်ဒီ user input နေရာမှာ paste လုပ်လိုက် paste လုပ်ပြီးဒီ user input ဆက် variable ကိုဖြတ်လိုက်အဲ့ဆိုရင် code နှစ်ကြောင်းဟိုကတစ်ကြောင်းတည်းပေါင်းသွားပြီနော်ပေါင်းသွားပြီဖြစ်တဲ့အတွက် hid y နဲ့စစ်မယ်အဲ့မှာအဲ GUES gas ကကျွန်တော်တို့က not equal ကျွန်တော် secret number နဲ့မညီဘူးဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ if ကျွန်တော်စစ်ဆေးလိုက်မယ်အဲ့ရဲ့ GUES ကကျွန်တော်တို့ greater than secret number ဖြစ်နေလားဘောเนาะဖြစ်နေရဆိုရင် co alert bound เนี่ย alert bound เนี่ยบาเปียมเลยဆိုရင်you are number is greet a greater than secret number အဲ့လို output ထုတ်ပေးလိုက်ဒါမဟုတ်ဘူးဆိုရင် ers as if အဲ့လိုမဟုတ်ဘူးဆိုရင်အဲ့ GUES class က less than ကို last time ကျွန်တော် secret number နဲ့ငယ်နေမယ်ဆိုရင်ကျွန်တော်က aler ဒီ alert နဲ့ your number is your numb ရဲ့ number is less than secret number ဆိုရင်မှ output ထုတ်မှာเนาะအဲ့ဒါတခုမှမဟုတ်ဘူးဆိုရင်ကျွန်တော်ကဘာပြန်တောင်းမလဲအဲ့ဒါပြီးတော့ကျွန်တော်ကဘာပြန်တောင်းမလဲဆိုရင်ကျွန်တော်ကဒီ gas ကိုပြန်တောင်းမယ်control c နဲ့ပြန်တော့မယ် control v နဲ့ paste လုပ်အဲ control s နဲ့တင်ဒီကောက် refresh လုပ်ကြည့်အောင်အဲ့တော့ဒီမှာကျွန်တော်တို့စနစ်ထည့်မယ် okay နှိပ်လိုက်မယ် your number is less than secret number okay အဲ့မှာကျွန်တော်တို့က53ထည့်လိုက်မယ်
okay nih lah, asal jangan berita dan pilih. Kalau biasa nih di program tu memang macam, pilih dan tahu nih lah. Jangan lu jenis pengusaha ada ni. Kalau jangan terlalu ni, tahun ni ngah terlalu ni, okay nih ni. Kalau program ini tu ada apa mubiah, apa jangan lu program apa mubiah tu luar dia. Kalau pilihan terlalu ni, ia liar di alam ah. Bapa ia mulai soal C O R R E C T, korang soal macam ni lah. Untuk rasa ni, tadi saya browser refresh tu, ni ada tiga tema. Ada mian kena ngeni ni, ada kalau cina nasi ni tung tema, ada yang ngeni dia, ada cina lisan ngah tema, ada jiwa bija, ada cina bahagian tema lisan bahagian tema, ada lagi dia last time, ada cina tungsen ni lih terlai ni, ada cina last time, ama tungsen ni ngah terlai ni, ama korang soal macam apa tu yang macam ni, apa no? Kalau cina tu di Kengen aku kemana ni kengen ni macam apa? Di kengen ni, jono lu kau itu atau cuci mata, jadi, kemana mohon dah apa? Kalau di program lain ye jiwa, kurang senja api pun ye jiwa, bawa macam apa bu? Apa nak digodingkan sah di lawa apa? Digodingkan sah di lawa apa? Jono atau cuci mata. Ada solo di mana nampak surat mata ye? Bicara jono kau itu teru apa sih? Okay no? Program lalu pun ada jono gas surat tema tambah macam apa pun ye. Masih ada dua menyedia kerja, ia terdia lalu lalu. Ama dua cilang yang lalu sesi, sesi biar nama dua bahagian lalu lalu. Usaha ziarah ni import yang tahu ni. Usaha import terlalu dia kerja dua wangi apa yang ada. Ama gas ni sesi, ah alang lalu dia, alang lalu dia ni dua macam dua wangi dua ni. Apian terdia siapa, and mah alat korang semua tu yang siapa. Ajar, jono apian mana yang korang suka apa siapa ni.